ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပြည်သူများအားလုံးပဲမြန်မာစစ်တပ်ကတဲ့လေချောင်းကနေပြီးတော့ဘုံကျဲတိုက်ခိုက်နေတဲ့အတွက်လူသားမျိုးနွယ်ပေါ်မှာဆစ်ရဆွေးမှုတွေကျူးလွန်နေတာဖြစ်ပါတယ်တဲ့ဒါကြောင့်မြန်မာစစ်တပ်ကစစ်ကောင်းဆောင်တွေကိုနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့အရေးယူပေးဖို့ကျွန်တော်တို့အသနာခံပါတယ်တဲ့ဘသူတွေကလည်းလို့မေးလို့ရှိရင်တောင်ပလောင်နိုင်ငံရေးကောင်စီ TPCC နဲ့ကရင်ပြည်နယ်တရားပြည်နယ်ဂျာကာလာအစိုးရဆိုတဲ့ IC ဖွဲ့ရဆိုတော့ဒီလိုမျိုးအတနာခံစားရတွေပေးပို့ပြီးတော့တောင်းဆိုနေပြီဆိုရင်ဒါအိတ်မရတဲ့စိတ်တစားညတယ်ညားနေပြီလို့သုံးသက်ရမှာဖြစ်ပါတယ်ပြည်ပအားကိုမအေးလို့ဆိုတာအဲ့ဒါမျိုးကိုခေါ်တယ်နော်မှားပါလားပြည်ပအားကိုပစိယူပြည်ပအားကိုပစိယူပထမပြောတဲ့အဆုံးအထိတိုက်မယ်အဆုံးအထိတိုက်မယ်စစ်အာဏာရှင်ကိုပြုတ်တိုက်မယ်စီအာနာရှင်စနစ်လို့ပြောတာမဟုတ်ဘူးเนาะသူတို့ကြွေးကြော်တာကစီအာနာရှင်တဲ့ဆိုတော့လူနဲ့မူဆန်နဲ့စနစ်အခွန်နဲ့ခါတောင်ခွဲခြားမသိရဲ့အတွေးခေါ်ရင်းနဲ့အဲ့ဒီလိုကြွေးကြော်တယ်အခုကျတော့နိုင်ငံတကာအတိုင်းအဝန်းကိုအတနာခံပါတယ်ပြည်ပအာကိုပစိမျိုးဆိုအဲ့ဒါမျိုးခေါ်တယ်ဆိုတော့ခမားတို့ကလည်းခမားတို့အာကိုတယ်လူခမားတို့တောင်းဆိုကျမတို့ကလည်းကျမတို့အာကိုတယ်လူကျမတို့တောင်းဆိုမယ်လက်ရှိတက်မတော်အနေနဲ့တက်မတော်အစိုးရအနေနဲ့အကြံဖတ်သမားတွေကိုမြမအမီးပေါ်မှာနောက်နောက်အီးကြီးတောင်ကြဲကြဲမပေါက်ရဲအောင်နာဝရနာဘခက်ကကဲ့သို့ပဲတဘုံဆိုတာဂျိုနဲ့လားမေးရလောက်တဲ့အထိပြက်သားစွာနေနေပေးပါကျမတို့အတနာခံပါတယ်ကျမတို့တောင်းဆိုပါတယ်ရှင်တို့လည်းပဲရှင်တို့အာကိုရအောင်ရှင်တို့တောင်းဆိုကျမတို့လည်းကျမတို့အာကိုရအောင်ကျမတို့တောင်းဆိုမယ်တော့အရင်ကကျမကိုကွန်မန့်လေးတွေတွေ့ရတယ်အာကိုကကိုဘောမားစရာရှိရအေးစစ်စစ်မားစမ်းမှာကျမတို့ကမှမားစရာဘောရှိသေးတယ်ရှင်တို့မှာကခြုံစရာထမိန်တော်ထောင်ထဲရောက်နေလို့ထမိန်ပြောက်ရှာပုံတော့ဖိင်ပြီးတော့ထမိန်ရေးတော်ပုံကြီးလုပ်နေရတယ်လူဆိုတာသူ့ဖုံးနဲ့သူ့ကန်နဲ့လာတာကန်ကန်ရဲ့အကျိုးပဲလူဆိုတာသူ့ဖုံးနဲ့သူ့ကန်နဲ့လာတယ်ကျမတို့အကူနဲ့ကျမတို့ထောက်ကန်တဲ့တမတော်ခေါင်းဆောင်တွေအစင်ဆက်ကိုကြည့်လိုက်ဦးတန်းရွှေအခုချိန်ထိအသက်ရှင်ထင်ရှားရှိနေသေးတယ်ကျမတို့လက်ရှိတက်ချုပ်နိုင်ငံတော်ဝင်ကိုထမ်းဆောင်ပြီးဆိုရင်ကဒီနေ့ဒီချိန်ထိဖုံးနယ်ကန်နဲ့အမြင့်ပေါ်မှာပဲနေခဲ့ရတာသူဖုံးနယ်သူကန်နဲ့လာတာပဲသို့တော်တော်ဆန်းစုကြည့်သူဖုံးနယ်သူကန်နဲ့သူ့နေရာနဲ့သူတော်ရတော်ရထောင်ထဲရလာတဲ့လူမျိုးလိုထောင်ထဲကိုပြန်သွားရတာပဲနော်ဆိုတော့ကျမတို့မှာကမားစရာဘောရှိသေးတယ်ရှင်တို့မှာခြုံစရာထမိန်တော်မရှိဘူးထမိန်ပြောက်ရှာပုံတော်ကြီးဖွင့်နေရတယ်ထမိန်ရေးတော်ပုံကြီးဆင်နွှဲနေရတာဖြစ်တယ်နောက်တစ်ခုရှိရဲ့ဒေဗယန်ဒေဗယန်အာဒေဗယန်ဒေဗယန်ကမြန်မာစစ်ကောင်းဆောင်တွေကိုဖမ်းဝေးရထုတ်နိုင်ဖို့အတွက်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကအကူအညီပေးဖို့တိုင်တော်ပါတယ်တဲ့ဒေဗယန်ဒေဗယန်အကြောင်းကိုကျမခဏခဏပြောခဲ့ပူးတယ်အဲ့ဒီဒေဗယန်ဒေဗယန်ပေါ်လာတာတဲ့ညနောက်မှာတစ်ဆက်ထဲreligious freedom ဆိုပြီးတော့ပြည်နိုင်ငံတကာဘာသာရေးလွတ်လပ်ခွင့်ကော်မရှင်ကဘာစစ်တမ်းညာစစ်တမ်းဆိုတာမျိုးတွေထုတ်လာလိမ့်မယ်။အဲ့ဒီထုတ်လာမှုမှာကြည့်လိုက်မြန်မာနိုင်ငံမှာဗုဒ္ဓဘာသာဝင်တွေကခရစ်ယာန်တွေကိုဘယ်လိုဖိနှိပ်နေပါလဲ။မြန်မာနိုင်ငံမှာဗုဒ္ဓဘာသာဝင်တွေကအစ္စလာမ်ဘာသာဝင်တွေကိုဘယ်လိုခွဲခြားနေပါလဲ။မြန်မာနိုင်ငံမှာဘယ်လိုမျိုးဘာသာရေးလွတ်လပ်ခွင့်မရှိအောင်ဖိနှိပ်နေပါလဲ။လာလိမ့်မယ်။စောင့်ကြည့်နေလိုက်ပါ။ဆိုအဲ့ဒီတပိုင်းတပိုင်းဆိုတာကကျွန်မအဲ့ဒီကြောင့်ခဏခဏပြောဘူးတဲ့အခုလည်းထပ်ပြောပါမယ်။မိနေမှာဆိုလို့ပါနောက်ဆက်ကောအင်းတင်ရွာဖြစ်စဉ်နောက်ဆက်ကော8လပိုင်း24 25 26 29 25ရင်းနေမှာကိုဖီယာနဲ့ဂျန်ဘေးကော်မရှင်ကနေပြီးတော့အချက်88ချက်ပါတဲ့အစီရင်ခံစာတမရထံကိုတင်တယ်ကိုဖီအာနန်ဆိုတာကရခိုင်ပြည်နယ်အရေးကိုငှားရမ်းထားတာဖြေရှင်းဖို့အတွက်နိုဘယ်ဆုရှင်ကိုကငင်းကြီးနိုဘယ်ဆုရတခုပဲရတာတော်ဆန်းစုကြည်ကတော့နိုဘယ်ဆုပါဝင်နိုင်ငံတကာကပေးရတဲ့ဆုပေါင်း100ကျော်ရှိရဆိုပြီးတော့အရင်ချင်းမရှိဘူးသူများကိုငှားရတယ်နိုင်ငံပစံနေကုန်တယ်အဲ့ဒီကိုဗီယာနဲ့အကြံပေးကော်မရှင်ကနေပြီးတော့အစီရင်ခံစာတင်တယ်အဲ့ဒီအစီရင်ခံစာ88ချက်မှဘင်္ဂလီတွေအတွက်ကြည့်ပဲပါတယ်25ရက်နေ့မှာတမရရှိကိုတင်တယ်ဦးထိန်ကျော်ရှိကိုတင်တယ်26ရက်နေ့မှာတော်ဆန်းစုကြည်ဘာပြောလဲအဲ့ဒီအစီရင်ခံစာဟာမြန်မာနိုင်ငံအတွက်လမ်းညွန်ညီပုံကြီးဖြစ်ပါတယ်မြန်မာနိုင်ငံတက် road map ဖြစ်ပါတယ်ကုလသမဂ္ဂအစည်းအဝေးမှာထပ်ပြီးပြောခဲ့တယ်အဲ့ဒီလိုပြောပြီးနောက်တရက်28ရက်နေ့မှာရခိုင်ပြည်နယ်ဘူးသီးတောင်မောင်းတော်ရင်ရပိတ်တောင်မှာရှိတဲ့ကျမတို့လုံခြုံရေးရဲကင်းတွေကိုဘင်္ဂလီတန်းပတ်ဖွဲ့ကြီးကတညာတည်းနဲ့
สักครั้งต้องจะวุ่นวายสิเลยนายเงี้ยยี่มาใต้ไซน์เนี่ยสุดาล้มว่าไม่ใช่เปล่าไอ้การนี้พี่ว่าสักสิบพี่บอกอะไรเดี๋ยวยี่คิงน้าสมมาจะมาดูอินเดียมาพิจารณาเท่าไหร่ไอ้การนี้พี่ว่าจะสังเกตบ้าบ้าอะไรอากูเลยสิในเงี้ยยี่อันนี้ท่าที่ไอซีเจดีอาสวยเลยที่เท่าไหร่ไอ้มากูรักแต่เมื่อไงเนี่ยกับบ้ากูรักแต่เมื่อไงยูเอสซีลงจงยี่เก่าสิการนี้พี่ว่าจะมาดูมาในเงี้ยยี่กูสองแสนสี่สิบบุ ตีชาลุ่นแล้วเด็กสองแสนสี่สิบเอ็ดเว้ยทวีไอทวีฮูเลชีไอเอ็มกูเฟสไลจิมเข้าไปเลยจำารู้นายเงี้ยยี่กูนายเงี้ยตาอาลุ่มสีมาตาพี่ใช่ไหมทวีบอกว่าแม่จำารู้นายเงี้ยยี่ค่ะจำารู้นายเงี้ยตาอาลุ่มเอ็งสีเนี่ยมาตาสมัยเนี่ยพี่ใช่ไหม